ไอ้มาไปด้วยเส้นแม่ตกอ่ะถึงน่ะไปดีกว่าไอ้ชาเส้นแม่นี่จ้ะมาหมู่เบ้งชาเส้นแม่ได้ลงอยู่นัวนี่ดีเหมือนบ่เผ็ดเนี่ยล่ะอยู่เออเผ็ดพี่แล้วไปด้วยล่ะว่ะล่ะบ่แล้วไอ้จ้ะมาโกร้องเป็ดตกว่ะเออตะเกียบออกนี่อ่ะนัวจี้เส้นมาแล้วအားလုံးပဲမင်္ဂလာပါဒီတစ်ခေါက်ပေါ့နော်ဒီတစ်ခေါက်စကားဝိုင်းရတော့ဒါလီတက်ကဆရာကြီးနေဝင်အောင်ရေဒါပြီးရင်ဒါဆရာကြီးနောင်ရွေးရေပေါ့နော်ဒါကျွန်တော်တို့ဒါလီတက်နဲ့ပတ်သက်လို့ဒါစကားဝိုင်းပုံစံမျိုးပေါ့နော်စီစဉ်အစ်စ်လေးပေါ့စကားဝိုင်းပုံစံမျိုးလေးကျွန်တော်လုပ်မယ်အဲအဲ့ထက်မှာကျွန်တော်တို့ဒါအမှတ်တရတွေလည်းပါမယ်အဲပြီးရင်ခုနလိုရည်စရာမောစရာပေါ့နော်စိတ်ပန်းပြေစရာလေးလည်းပါမယ်အပြီးရင်ကျွန်တော်ပြည်သူတွေသိကျင်နေတဲ့အကြောင်းအရာတွေလည်းပါမယ်ပေါ့နော်အဲတော့ကျွန်တော်ကပြည်သူတယောက်အနေနဲ့မေးမယ်ပေါ့နော်အဲပြည်သူတယောက်အနေနဲ့အဲဆိုတော့ပြောလို့လေတက်ကတက်ရလွယ်ကူလားတို့အဲအဲ့လိုမျိုးပုံစံမျိုးလေးပေါ့နော်ပြီးရင်လေတက်ထဲမှာဘလို့လွဲနေရှိတယ်လဲပေါ့နော်အဲ့လိုမျိုးပုံစံလေးကြီးကျွန်တော်မေးသွားမယ်ပေါ့နော်အဲအကြောင်းလို့ကျွန်တော်ဒီစကားဝိုင်းလေးလှုပ်ဖြစ်ခြင်းဖြစ်ပါတယ်အဲအဓိကတော့လေးနေများများပြက်ကြအောင်ပြက်ကြအောင်အဲ့တော့ကျွန်တော်စလိုက်မယ်ပေါ့နော်စလိုက်မယ်အဲ့တော့အဲပထမဆုံးမမရဟာနဲ့ပဲစလိုက်မယ်စလိုက်မယ်ပေါ့နော်ကျွန်တော်စကားဝိုင်းမစခင်ကတော့အဲပြောထားတာရှိတယ်ပေါ့နော်ဗာလေဆရာကြီးပြောတဲ့ထဲမှာအော်ကလီယာနွားကြည့်စင်ဆိုတော့မီယာနွားကြည့်စင်ပေါ့နော်လေတက်မှာစပြီးတော့ဆရာကြီးတို့အဲတာဝန်ထမ်းဆောင်နေတဲ့အချိန်ဒါမှမဟုတ်လေဆရာကြီးလေတက်နဲ့စပြီးရင်းနှီးတဲ့အချိန်ပေါ့နော်အဲဗာလေဟိုနွားကြောင်သွားရင်လည်းဘယ်လိုလုပ်တယ်ဗာကြအဲအဲအဲ့ဒါလေးပေါ့နော်ဒါဘုသူဒ္ဓအနေနဲ့ပေါ့နော်ပြောပြပေးပေါ့ကျွန်တော်ကဒီမိတ်လာပေါ့ channel ၄ကြောင်တက်တင်နေတဲ့ scan ပေးနာညောင်လည်းရွာမှာဝေးခဲ့တာဟုတ်ညောင်လည်းရွာမှာဝေးခဲ့တော့အဲကျွန်တော်ဒီနေရာဒီကြောင်ပိတ်ပြီဆိုရင်ဒီစွာရဲရနေပြီးတော့နွားကြောင်သားနေနေဆိုတော့လိုက်လိုက်ပေါ့ဟုတ်လိုက်လိုက်သွားလို့ရှိရင်ဒီနွားကြောင်နဲ့ဖွဲ့ရည်ရဒီ channel တွေဝေးပေးနာပါလေဝေးပေးနာမှာမြက်ပေါ်တော့အဲ့မှာသွားပြီးနွားကြောင်တော့နွားသွားပြီးတော့ကြောင်ကြအဲနွားကြောင်နေအချိန်မှာပဲခုနကဝိုင်းအိတ်တွေပါကြီးဆင်းလာပြီဆိုကျွန်တော်တို့ကလေးဘွားဆိုတော့မသိဘူးလေဝိုင်းအိတ်တွေဆင်းလာပြီဆိုကလေးကြီးကဝိုင်းအိတ်တွေကိုလေးဘွားနဲ့ဝိုင်းထုတ်ကြလေးဘွားနဲ့လေးဘွားနဲ့ဝိုင်းထုတ်အဲဝိုင်းထုတ်လို့ရှိရင်ခုန ADC မှန်းပေါ့ channel ADC မှန်းနေတော့လမ်းပြီးဆက်နေတန်းထော်ပါနွားကြောင်သားလေးနွားကြောင်သားလေးဆိုတာကြကျွန်တော်တို့ကလေးကပြေးကြအနားနေလို့ရှိရင်အဲ့ဒီလက်ကစကားခုနပြေးလမ်းပေါ်မှာလိုက်ပြီးတော့ဟိုအရန်မောင်းလာပြီးတော့ဒီနွားကြောင်သားလေးရှိတာအဲ့ဒီကျန်တော့နွားတွေထားခဲ့ပြီးတော့ကလေးတွေထွက်ပြေးကြရည်စရာပေါ့လေအဲ့ဒီကလေးဘွားဆိုဘာမှမသိတော့အဲ့ဒါနဲ့ပတ်သက်ပြီးတော့ဒီ channel ကဟိုဒီနေကွေးကအမြဲတမ်း channel နေတဲ့ထဲကအခွက်တွေရတယ်ဒီ loza နွားတွေမွေးတာကိုစားနွားမွေးလို့ရှိရင်ဒီပြေးလမ်းပေါ်မှာပဲသူကတော့နွားချောင်းကြနွားချောင်းကြအဲဒီလေးတစ်စီးကဥမာကျွန်တော်တို့ဆင်းလာတော့လို့ဆိုရင် ATC မှန်းနေပြီးတော့သူကဆင်းတော့မယ်ဆို4.5နဲ့ရောက်တာလဲသူကဟိုဟာပိုက်လောက်နေပြီးတော့ဒီကွန်ထရိုလာကိုလမ်းတရင်ပို့တော့ဟုတ်4.5နဲ့ဆိုပြီးတော့4.5နဲ့လို့ဆိုပြီးတော့တရင်ဆင်းတော့မယ်ပေါ့ဆင်းတော့မယ်ပေါ့4မိုင်လောက်လိုချင်တယ် 4.5 နဲ့ဆိုပြီးတော့ပိုက်လောက်တရင်ပို့မှာပို့လို့ရှိရင်ကွန်ထရိုလာကနေပြီးတော့ပြေးလမ်းရှင်းတယ်ဆိုတော့ clear to land ပေးရclear to land ပေးမှဒီ pilot ဆင်းတာဆင်းရတော့အဲ channel မှာကျတော့သူကနွားနေပေါ်တဲ့ခါကျတော့ဒီ controller ကနေပြီးတော့ clear to land မပေးဘဲနဲ့ဆိုတော့ clear နွားကြည့်ဆင်း clear နွားကြည့်ဆင်းဆိုတော့ pilot လည်းဒီဟို ATC တခါမှဒါမျိုးလည်းမကြားဘူးပေါ့နော်ဟို clear to land ပဲကြားဘူးတာပေါ့ဒီဟို clear နွားကြည့်ဆင်းဆိုပိုက်လို့อ่ะဒီတော့ဘာလဲဟို clear လည်းပြီးလေနွားကြည့်ဆင်းနွားကြည့်ဆင်းဆိုတော့ support တာပြောင်းနေသူပြည့်လာပိုက်လို့အဲ့ချိန်မှာပိုက်လို့ရဲ့ဆင်းမဲ့တော့တာပေါ့ခုနကဘိန်းတွေပါရရှာပြီးဆင်းငံကြီးကြမှာဟိုဘိန်းချာဆင်းမဲ့လည်းလုပ်ရောနွားဒီဒီဝင်းပေါ်ဖြတ်ပြီးလမ်းပြီးတော့ဖြတ်ပြီးတော့ပိုက်လို့ကလမ်းပေါ့လမ်းတော့အဲ့ချိန်မှာဘိုးလုံးပြတ်တော့ပေါ့ဟုတ်တကယ် clear နွားကြည့်ဆင်းပါတော့နားလိုက်ချင်ပါပိုက်လို့ဟာဒီဟိုအဲ့ရင်တော့ဘိုးကြီးကဒီလင်းပြေးလမ်းကဘာမှ channel တွေဝင်ရဘေးပတ်လေရခုနကညောင်ဘုံတို့ကြောင်းရွာတို့အဲ့လိုရွာတွေရှိတာအဲ့နောက်ကတော့ညောင်ကန်တို့အဲ့လိုရွာတွေကနွားတွေကဒါကြောင်းတဲ့ခါကျတော့ချက်စီးမှုမရှိတဲ့ခါကျတော့နွားတွေရောခွေးတွေရောပြေးလမ်းမှာရွာကြောင်းသားတွေရောရွာကြောင်းသားတွေရောအမှတ်တရလေးတခါမှမပေးဘူးတဲ့ဟိုဟာတွေပေးတာပေါ့နော်အခုကနွားကြည့်စင်းပေါ့နော်မြန်မာပါပဲရှိတယ်လုံးဝပိုင်းလို့မျိုးလုံးယူသွားပေါ့နော်ဒါကတော့ဒါအမှတ်တရလေးပေါ့နော်ဒါဆရာကြီးဟိုဟာဖြစ်တဲ့ရွာနားကနေပတ်ဝန်းကျင်နေဒါဟိုအရင်ခေတ်တောင်းဟာပေါ့နော်ပြီးတော့ဒါညင်းနောင်ရိုးကိုမေးနေတာပေါ့နော်ပြီးရင်ဒါမဲလည်းပြောတာပေါ့နော်ဒါဘုံကောက်တာအဲသူကကြတော့ဘုံနေကောက်ရတာ
ဘုံဘုံကောက်တယ်ဆိုတာလည်းဟိုသူပြောပြမှာပေါ့နော်အဓိကကျွန်တော်ကတော့ရှေ့ပိုင်းဟာဒီမှာကျွန်တော်တို့တချို့တစ်စောင်းတစ်စည်းတစ်စောင်းကျွန်တော်ပြောထားတာရှိတယ်ဒါပေမဲ့ဘယ်လိုမျိုးရင်းပြီးတော့လှုပ်ခိုင်းနေဆိုတဲ့ဟောက်အဲအဲ့ဒါတော့ညီလေးတစ်ချက်ပြောပြပေါ့နော်ဟိုကျွန်တော်ရောစာရီပိုင်းမှာလည်းအဲ့လိုရေးဘူးလေတကယ်ကြုံခဲ့ရပါတော့ဟိုတည်ခြင်းတရားဆိုတာကိုယ်တိုင်ရင်ဆိုင်ခဲ့ရမှသိရမလားဟိုမရဘူးလေဘုရားစာရီပါရသွားတယ်ဘောကမှမမရလေးတစ်ခုပေါ့နော်မမရလေးတစ်ခုဆိုတာအဲ့ဒါဆက်ဆက်မိတာပေါ့ဆန်နေဝဲကမြကြီးနားမှာတဲ့ပိုင်းတော်ကြီးကဘုံတွေပြုတ်ကြရပေါ့နော်ဘုံပြုတ်ကြတာလို့ပြီးအဲ့လိုမျိုးပေါ့အဲ့အဲ့ဒါကြီးပြောဘုံပြုတ်ကြရဆိုတာလင်းသွားနေရင်လည်းလင်းသွားနေရင်လည်းဘုံကျဲချတာမဟုတ်ဘဲနဲ့သူ့ကိုပြုတ်ကြတယ်ဘုံနဲ့သူ့ကိုပြုတ်ကြတယ်တော်တာပေါ့အဲ့အဲ့ဒါလေးပေါ့အဲ့အဲ့ဒီအမှတ်တရလေးကိုပြန်ပြောချင်တာပေါ့အဲ့ဒါတကယ်ရှိရပါဘောအဲ့ဆိုအာတကယ်ရှိတယ်ဟုတ်2018လောက်ကပဲပေါ့နော်အဲ့တုန်းကသူတို့ channel မှာတင်ထားတယ်လေဘုံကျော်စာမြင့်တာအဲ့အဲ့သူကကျွန်တော်ဆရာပေါ့နော်အဲ့ကျွန်တော်ဆရာမဲအကိုတို့ channel မင်း channel မဟုတ်ဘူးလားငါစဉ်းစားနေဟာဘုံကဦးဆောင်တယ်အဲ့ဟာအဲ့အဲ့မဲတင်တာဘုံကြော်တာမြန်ကျွန်တော်ဆရာအဲ့တော့လေဘုံမူးပေါ့နော်သူကနော်ဆရာကြီးပေါ့အဲဘုံကသူပါတယ်သူဆောင်သူကဘယ်ဘက်တက်မှာအဲ့တော့အဲ့ဟာဖြစ်တာအဲ့တော့ကသူကသူကလည်းမိတ်လိုက် channel မှာကျွန်တော်ဆရာပဲဟမ်ညင်းနေတူတူအဲ့တက်မှာပဲတက်မှာပဲအမေစိန်ကိုတယောက်ရှိသေးတယ်နောက်တစ်ယောက်ပေါ့နော်နာမည်မပြောတော့ဘူးအဲ့ဒါကောင်လည်းအခုတော့ပသိမ်လေးတက်ရောက်သွားပြီပြောတယ်ပေါ့လိုင်းဟောငါပေါ်လိုက်တယ်ဘာဖြစ်တော့ငါတော့အကုန်လွတ်လက်ချမှာမင်းဟုတ်ကျွန်တော်မသိဘူးဆက်ပြောတယ်အဲ့ဒါကောင်လည်းအခုပသိမ်လေးတက်စကန်ရောက်သွားတယ်အဲ့တော့ကကျွန်တော်တို့ဒါအချက်ကြီးနှစ်ယောက်ပေါ့နော်။နောက်ဒုတိယချက်တစ်ယောက်ပါသေးတယ်။၃ယောက်။အဲ့မဲ့သူကလှမ်းပြီးမကွေးလီတက်ကလင်းဘုံပြုတ်ကြ။လင်းဘုံပြုတ်ကြ။ဘယ်ကြောင်တော့အကျွန်တော်ရင်ပြောပြတယ်။နှမ်းငင်းနဲ့ပြုတ်ကြ။မိတိလာဒီကျွန်တော်မြောက်တက်ရှိရလေ။မြောက်တက်မုံတိုင်း။မုံတိုင်းကနှမ်းငင်းနဲ့ပြုတ်ကြ။အဲ့တော့ရှင်းလင်းလုပ်မယ်ဆိုတော့သွားကြတာပေါ့နော်။သွားကြတော့ဘသူပြောဆိုရဲတဲ့ပါရဲအမှန်အကြီးဆုံးကဒုတိယချက်နဲ့။ဒုတိယချက်နဲ့၃ယောက်။ตัวแลนนี่ไปชิมเลยป่ะเนาะอืมแล้วบงปลุกจ่ายก็ตั้วชิมเลยป่ะเนาะบงจะตั้วชิมแล้วก็ไอ้พวกแม่ๆเนี่ยตลอดเลี้ยงเปิ้นมันแกป่ะเนาะเปิ้นมันแกก็ไม่รู้มาไม่ขอเว้ยเนี่ยเราเนี่ยไปไก่น่ะดิล่ะไก่เนี่ยสออธิกาโหบงกล้วยมาเลยจောက်ตาย่างลงป่ะญาติครับไอ้แม่บลูคือน้องตัวบงอ่ะ2ลงตะลงอ่ะกล้วยตัวกล้วยตัวတော့ตัวตามันดีปอง900บงผิดแล้วตัวจริงเมียตามันปอง900บงตัวอัดเปลี่ยนชื่ออยู่ตัวเนี่ยเออเออตัวอะแต่ปีเนี่ยบ้งนี่แหละติชุยตองนะเนาะบ้งเราผิดด้วยเออตัวก็หัว4ปีแล้วป่ะเนาะจิ้นผิดตัวอ๋อ4ปีแล้ว4ปีปัดเลย4ปี4ปีปัดเลยอะล่ะอะยะตาหนังเงินเนี่ยก็ปลุกจ้ะอะยะตาหนังเงินเนี่ยก็ปลุกจ้ะอ๋อไอ้หนูอยู่ป่ะเนาะไอ้หนูผิดสินเนี่ยผิดတော့ตรุจิ้นผิดตาတော့ตรุพุ่งกวยไล่จะบ้าหมดดิอ่ะละตุ่ยตะเกยตั้วลงอ่ะไอ้ตูเนี่ยตีไอ้ไดมป่ะเนาะไอ้แม่เราก็บลูตั้วลงอ่ะเลยสอบ้งอ่ะตะลงอ่ะไม่กวยอืมไม่กวยสอไอ้บ้งตะลงไม่กวยไอ้ฉิ่นนี่มาเราก็บลูผิดเลยสอမကွဲလို့နောက်တစ်လုံးနဲ့ကက်ခွဲရမှာပေါ့နော်။အဲ့ကျတော့ကျွန်တော်မှတ်မဲ့ရပါလဲဆိုဘဝမှာလုံးဝတည်ခြင်းတရားနဲ့နီးကက်သွားပါပေါ့နော်။တက်ဘုံတစ်လုံးကပေါင်900ကဘယ်လောက်ရှိနေတော့ဆိုတော့အဲတက်လေးပီနော်အလေးပီလေးပီလောက်ပဲရှိအောင်ပြတ်ပြပါပေါ့နော်။တက်ဝင်သွားတာ9ပီ9ပီဆိုတော့အပေါ်မှာ3ပီလောက်ပို့မနေဘူးလား။ပို့နေရကျုံးဝင်သွားတယ်။အဲ့ပေါ်မှာလည်းမြေစာကလေးတွေပုံနေရ။ကျင်းတော့နှမ်းရမြေပြော့တာဟုတ်ချောဆိုသူအချိန်နဲ့လဲကြတော့တက်အလေးချိန်ကလည်းပေါင်900ဆိုတော့ချောယူမှာပါအမမမြေစာကလေးတွေလည်းဖုံးတာအဲ့ဒီမှာတပည့်တွေသွားရမင်းဟိုအဲ့ top ပေါ်လိုက်တယ်လွယ်လိုက်တာဟာလွယ်လေကြောက်လို့တိရကြောက်တယ်ဆိုဘောင်းတော့ကျွန်တော်ကမတိတဲ့လူဆိုဗျာဘာမှကြောက်စရာမလိုတချို့အရာဥမာလျှက်စစ်နေပဲဖြစ်ဖြစ်တိပိသားလူကကိုကြောက်တယ်ဗျာတိရဟိုကျွန်တော်တို့ကဘယ်လိုအချိန်မီးကိုနိုင်တယ်ဗျာကြာပြီးသွားပြီကြာပြီးအချိန်မီးကိုနိုင်တဲ့ဘုံနှလုံးနဲ့ဝင်မှုဆိုတာမလွယ်ဘူးလေအဲ့တော့အထက်မှောင်မှောင်ကြီးနဲ့အပြန်တငယ်ချင်းကတကယ်ကြီးမင်းဝင်လိုက်ပါလေမင်းလူအောင်သေးတယ်တဲ့သူကလူအောင်အကြီးอยู่အဲ့တော့ကျွန်တော်ပိန်ပိန်နဲ့ဆိုတော့အေးပေါ့ဝင်ရတော့ပေတက်လာတင်းအကုန်တူတူပဲပါဆိုပြီးဝင်ရအောင်နော်ညီစာကလေးတွေကဖုံးတယ်အဲ့တော့တခဲချင်းညီလေးသူနောက်ကိုပေးရတကယ်ကြီးချက်တော့ကင်ပေးတာနိုင်ငံစကားတွေကလိုပဲကျွန်းရလေးသူက3မိလောက်ဝင်ပြီးတော့နည်းနည်းမှောင်သွားပြီအော်မှောက်ရကြီးမှောက်ရကြီးတော့ဝင်သွားတာအဲ့အဲ့လိုဝင်သွားတာပေါ့နော်အဲ့လိုမျိုးဝင်သွားတော့အဲ့ဒီမှာဘာလို့တုံးဆိုတော့ငါတီးတော့ရင်းဆိုစိတ်နေကြအဲ့ဘုရားစာကြီးလည်းရွတ်ပေါ့နော်ဒီစာကလေးကိုတခဲကင်လိုက်နောက်ကြောကနေပြီးလိုက်အဲ့လိုကြုံခဲ့ရတယ်မမရရအဖြစ်ပြပေါ့နော်တကယ်ဟိုဘဝနဲ့ရင်းတော့ဟိုအခုပြောလိုက်တာတော့ဘာမှမဟုတ်ဘူးကျွန်တော်အဲ့ချိန်တော့ခံစားတဲ့ခံစားချက်ချက်ကြောက်စရာမမရထမင်းတော်မှာဟိုညတော်မှာစားရတယ်တနေလုံးဘာမှမစားပဲနဲ့အဲ့လိုမျိုးလှုပ်ခဲ့ရအဲ့တလုံးနဲ့ဟောတယ်အဲတည်ချင်တာအဲ့ဘုံကအချိန်မီးကွဲသွားနိုင်တာကွဲသွားနိုင်တာအကွဲသွားနိုင်တာပေါ့နော်အဲ့ဒီအဓိကပါလဲဆိုတော့အခုဒါတော်လန်ရေးမှလည်းဒါမျိုးတွေဖြစ်စင်နေဖြစ်လာလို့လေနော်အဓိကဘုံတွေကျဲချလိုက်တယ်မကွဲဘုံတွေရှိတယ်
အဲဥစ္စာတွေကျွန်တော်တော်လိုင်းဖွဲ့တွေဒေသခံပြည်သူတွေကမသိနားမလဲတော့ကြောက်အောင်မသိအဘိုးကြီးမကွဲဘူးတချို့ဆိုရင်တွေ့ရမလားအဲ့ဘိုးကရှူအထဲတည်းကရန်နေထုတ်ပြီးတော့ဒီတော်လိုင်းအတွက်ပြန်သုံးကြမယ်ဆိုတဲ့ဟာမျိုးတွေရှိတယ်ပေါ့ဒါတွေကအရင်အနေများတာပေါ့နော်ဒါကလည်းတကယ်တမ်းပြောရင်တော့တော်လိုင်းကြီးရဲ့လိုအပ်ချက်လို့ပြောရမှာပေါ့ကျွန်တော်ကရန်နေဝယ်တဲ့အခါမှာအရင်ဈေးကြီးတယ်လက်နက်ခရံဝယ်တဲ့အခါမှာဈေးကြီးတယ်ဒါကြောင့်ကိုယ်တိုင်ထုတ်ကြတယ်ကိုယ်တိုင်ထုတ်တယ်ဆိုတဲ့အချိန်မှာအချို့ဒါလီတက်ကအဖွဲမလို့ဒါဒီဘုံညို့ကြောက်စရာကြီးလို့ထင်တာကျောက်တော်လိုင်းအဖွဲတွေကလိုအပ်နေတာဖြစ်တဲ့အတွက်အဲ့လိုမျိုးဘုံကြီးမကွဲဘူးတွေ့ရဆိုပျော်စရာကြီးလို့ထင်တာဟုတ်အော်ဒီတည်းကနေရန်နေအများကြီးရမယ်ဆိုတော့တွေးမျိုးနဲ့သူကလောက်ကြရရှိအဲ့တော့အများကြီးအနေဖြစ်နိုင်တယ်ပေါ့နော်အဓိကတော့အဲ့လိုဟာမျိုးတွေမလုပ်စေချင်ဘူးဆိုတော့အသက်လောက်ဘယ်ဟာမှပိုကြီးမကြီးဘူးပေါ့နော်ဟိုရတာတော့ရတာမှန်တယ်ပြီးတော့ဒေသခံပြည်သူအနေနဲ့လည်းဒါမျိုးတွေပို့ပြီးတော့ဟိုဂယုဆိုင်စေချင်တယ်ပေါ့နော်ဒီကိတေတရားတာဝန်ရှိတဲ့သူတွေတော်လိုင်းမှာပါဝင်နေတဲ့အဖွဲတွေနဲ့ချိတ်ဆက်ပြီးတော့ဒီနေရာမှာတော့ဒီလိုမျိုးဖြစ်စဉ်မျိုးဖြစ်သွားတယ်အဲ့ဘုံကြီးရှိတယ်ပေါ့နော်အဲ့ဥစ္စာကိုပြည်သူကကြတော့ဒါကို꽌မ꽌မသိဘူးလေနော်꽌လိုက်လို့ဘယ်လောက်ပမာဏအထိပျက်စီးမှုရှိမလဲဆိုတာလည်းမသိဘူးအဲ့ဒါကြောင့်တကယ်သိတဲ့သူတွေကိုဒါတိုင်ပင်ပြီးတော့ခေါ်ပြီးတော့ဒီနေရာတွေကိုရှင်းလင်းခိုင်းတာမျိုးတွေပို့ပြီးလုပ်တင်တယ်ပေါ့နော်တခါလေကြရင်ခုနပြောလို့ပေါ့အရတားပြည်သူစိုက်ထားတဲ့နိုင်ငံတွေကိုတော့ကြားဒါစစ်တပ်ကဒီသူတို့ကိုတွားရှင်းခိုင်းလို့ဒါသူတို့တွေရှင်းခဲ့ရတာပေါ့နော်ဒီတိုင်းပြစ်ထားခဲ့မယ်ဆိုတဲ့နေရာတွေအများကြီးရှိရလေအခုတော်လည်းနေရာမျိုးတွေဆိုဒါပြစ်ထားခဲ့အများကြီးပဲအဲ့လိုနေရာမျိုးတွေဆိုရင်အများကြီးပို့ပြီးတတိထားရမယ်ပေါ့နော်ဒါငငယ်တော့ကျွန်တော်တို့ကျောင်းကကျွန်တော်တကယ်ချင်းတယောက်ရှိရဒါဟာတာပေါ့နော်ကျွန်တော်တကယ်ချင်းဒါသူ့အဖိုးကိုကိုဝင်းမှတ်မိကိုကိုဝင်းကျောင်းနဲ့တပတ်စီနဲ့အဲတင်တဲ့တော့ဘိုလောင်းတင်တဲ့တော့ကိုကိုဝင်းတော့သူ့အဖိုးကျောင်းပြောပြအဲသူ့အဖိုးကလို့ရွာသားကြီးသူကဟိုဘက်ကချင်ဘက်မှာပေါ့နော်ရွာသားကြီးဆိုတော့သူကဘာမှအဲ့ဟာတွေနဲ့ပတ်သက်မရင်နေဘူးသူတို့နေမြေတွေသူတို့ဒေသတွေကအရန်ဆင်းရဲခက်ခဲတယ်ရှားပါးတယ်ပေါ့နော်ရှားပါးကြသူတစ်ခုခုဆိုရင်သူကဘယ်နာဟာဘာအတွက်သုံးဝင်တယ်အဲ့အဲ့ဒါကိုယူပြီးရင်ဘလို့သွားရောက်လိုက်ရင်ဘလောက်ရမယ်သူအဲ့လိုပဲတွေးတာအဲ့လိုပေါ့နော်အဲ့တော့တစ်ခါအဲ့လိုသူလေထဲမှာသူလေကွင်းထဲမှာသူကအဲ့လိုလေလောက်ရင်းနဲ့အကြည်တန်ဘုံကြီးတွေးတာကြည်တန်ဘုံကြီးကြည်တန်ဘုံကြီးတွေးတော့သူကဝမ်းသာအားရဖြစ်သွားပျော်သွားไอ้จีดำบงตื้อပြီးတော့သူအဲ့ဟာကိုတည်လာပြီးရဲ့အချိန်မှာသူကဘသူ့မှာပေးမသိဘူးပေးမသိဆိုတော့ဒီများကြီးလာတောင်းပါဆိုလို့ပေးမသိဘူးဆိုတော့အဲ့ဟာနေပြီးတော့ကြီးတွေထုတ်ပြီးတော့သူရောင်းစားခြင်းလာရောင်းစားခြင်းလာအဲ့ဟာကိုသူကသူ့အတွေးမှာဗျာသူကအဲ့လိုအတိတိတ်တိတ်ပြီးတော့ဗောနော်ဟိုဘုဒ္ဓတာဘာညာမရှိတော့ကြတော့သူကအဲ့จีดำနေအကုန်လုံးဒေဝရဲထည့်ပြီးလှော်လာသူအတွေးရဒါတွေရေးပြောသွားမယ်ပြီးအခဲကြီးဖြစ်သွားမယ်အဲ့ဥစ္စာကြရင်သူသွားရောင်းမှာပတ်စံရမယ်အဲ့သူအဲ့လိုပဲတွေးလိုက်တာဗောနော်แต่ตูไอ้โหลเนี่ยหล่อเลยหล่อไปแล้วเต้ยอ่ะสกาบ้าဖြစ်သွားဟုတ်လားကြီးစနေကြီးရတော့ဘောတော့ဘုံဘုံပေါ့ရဲ့အဲ့လိုဟာမျိုးရှိတတ်တာဆိုတော့လေဒါဆိုရင်ဒါ तू ကိုတွေ့ तू အဖိုးကိုယ်တိုင်ဖြစ်ခဲ့တဲ့ဟာပေါ့เนาะအဲကျွန်တော်အခုချိန်မှာကြီးစရာလို့သာပြောတာဒါပေမဲ့တကယ်တဲ့ဒေသခံတွေအနေနဲ့ဒါမျိုးတွေပို့ပြီးတော့ view size ခြင်းလဲကလေးဆိုရင်ဘာမသိဘူးမသိဘူးအဲအကြောင်းမလို့ပေါ့เนาะအဓိကဒီဘုံတွေကဒါခုနလိုပြစ်ချလိုက်တဲ့ချိန်မှာ क्वे ဖို့အတွက်ကိုသူကရည်ရွယ်ပြီးပြစ်ချတာမ क्वे ဘူးဆိုရင်ကျောင်းအတွက်အနေများတယ်ပေါ့เนาะအဲဥစ္စာကိုလည်းသိစေခြင်းတယ်ပေါ့เนาะအခုလိုမျိုးပြောပြပေးရတကယ်ကျေးဇူးနေနဲ့